ရုရှားနိုင်ငံရဲ့သတင်းလွှတ်လပ်ခွင့်ဟာဗင်နီဇွဲလားနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကြားအဆင့်149မှာရှိနေတဲ့အကြောင်းနိုင်ငံတကာသတင်းလွှတ်လပ်ခွင့်အခြေအနေတွေကိုစောင့်ကြည့်လေ့လာနေတဲ့နယ်စည်းမခြားသတင်းတောက်များဖွဲ့ကပြောလိုက်ပါတယ်။ဒါဟာလက်ရှိမှာအဆင့်48ရှိနေတဲ့အမေရိကန်ပြည်အောင်စုထက်အဆင့်100အောက်ကျနေရလဲဖြစ်ပါတယ်။သမယဗလာဒီမီယာပူတင်လက်ထက်ရုရှားနိုင်ငံကသတင်းတောက်တွေသတင်းလွှတ်လပ်မှုကိုဗတ်မလိုက်ဖဲနဲ့ရပ်တည်နိုင်ဖို့ဘယ်လိုကြိုးစားရပ်တည်နေကြလဲဆိုတဲ့အကြောင်းရီကာဒိုမာကီနာနဲ့အိုဂါပါဖလိုဗာတို့မော်စကိုမြို့ကနေသတင်းပေးပို့ထားတဲ့အပြည့်စုံကိုတော့ကိုစောဝင်းလိုင်ကတင်ဆက်ပေးပါလိမ့်မယ်ရှင်။အိမ်မှာမွေးစေချက်တယ်ဆိုတဲ့ဆွဆွချက်နဲ့ဖမ်းဆီးခံထားရတဲ့မက်ဒူဇာအွန်လိုင်းသတင်းဌာနကသတင်းတောက်အိုင်ဗန်ဂိုလူနော့ဖ်လွတ်ပေးဖို့သူ့ကိုချုပ်နှောင်ထားတဲ့ရဲစခန်းရှိမှာညာနဲ့ချီတဲ့ပြည်သူတွေဆန္ဒပြနေကြပါတယ်။အစိုးရရဲ့အကျင့်ပြည့်ခြားစမ်းမှုတွေအကြောင်းရေးသားဖော်ပြနေတဲ့သတင်းတောက်ဂိုလူနော့ဖ်ကတော့ဒါဟာလှုပ်ကြံထားတဲ့ဆွဆွဲမှုတွေဖြစ်ကြောင်းပြောကြားလိုက်ပြီးသူ့ရဲ့အက်ဒီတာတွေနဲ့ထောက်ခံသူတွေကလည်းဒီအယူဆကိုလက်ခံကြပါတယ်။ဒါနဲ့ပတ်သက်လို့သူ့ကိုထောက်ခံဆန္ဒပြနေသူဂျေဗနီဘာဂါကအခုလိုပြောပါတယ်။အစိုးရရဲ့အကျင့်ပြည့်ခြားစားမှုတွေအကြောင်းသတင်းရေးတဲ့သူကသူ့အိမ်မှာမွေးရဆေးချက်နေတယ်လို့ပြောတာကတော့အဓိပ္ပာယ်မဲ့လုံးပါတယ်။တိုင်းပြည်အတွင်းလေးစားယုံကြည်ရတဲ့ကွန်မဆန့်သတင်းစာတိုက်မှာအရှုပ်တော်ပုံနဲ့ရင်ဆိုင်ရပြီးမကြခင်မှာပဲIvan Golunov ရဲ့အမှုဖြစ်လာတာပါသူဟာလက်ရှိမှာထောင်ဒဏ်2လပြစ်ဒဏ်ပေးခံထားရတာပါ Russia Federation ရဲ့ဥက္ကဋ္ဌလည်းဖြစ်ဩဇာအကြီးဆုံးအမျိုးသမီးတဦးလည်းဖြစ်တဲ့ Valentina Matviyenko ဟာယာရုကဖယ်ရှားခံရတော့မဲ့လို့အမည်မဖော်လို့သူတချို့ကိုကိုးကားပြီးရေးထားတဲ့သတင်းဖော်ပြပြီးတဲ့နောက်သတင်းစာတိုက်ကနိုင်ငံရေးသတင်းတောင်အုပ်ကိုရုတ်တရက်အလုပ်ဖြုတ်လိုက်ပါတယ် Была возможность да что кому-то это ဆိုရောက်ဖွယ်ထဲမှာလူအပြောင်းလဲတွေဖြစ်မယ်ဆိုတာကိုကျွန်တော်တို့အကြိမ်ကြိမ်ရေးသားဖော်ပြခဲ့ပါတယ်ရေးလိုက်တိုင်းလည်းမကြိုက်တဲ့သူတယောက်ယောက်ရှိနေတာကိုတွေ့ရပါတယ်လောက်ကြီးမားတဲ့တုံ့ပြန်မှုနဲ့ရင်ဆိုင်ရမယ်ဆိုတာကျွန်တော်တို့မျှော်လင့်မထားခဲ့မိပါဘူးသတင်းတောက်နှစ်ယောက်ကိုအလုပ်ဖြုတ်လိုက်တာကိုကန့်ကွက်တဲ့အနေနဲ့သတင်းစာတိုက်ကနိုင်ငံရေးသတင်းဌာနကသတင်းတောက်10ယောက်စလုံးအလုပ်ကထွက်လိုက်ကြပါတယ်အာကဒဲဦးစနာစတခုဝန်နေကိုလကိုလတာကြောင့်သတင်းတောက်တွေအလုပ်ဖြုတ်ခံရတဲ့အချိန်မှာကျွန်တော်ကရှေ့မျက်နှာပုံးမှာဘယ်သတင်းကိုထည့်မယ်ဆိုတာအပါအဝင်သတင်းစာတစ်စောင်လုံးထွက်နိုင်မှုတာဝန်ယူနေရတဲ့အချိန်မှာဒီလိုအလုပ်တွေဖြုတ်နေမှာဆိုရင်ကျွန်တော်လည်းဆက်လုပ်နိုင်မှာမဟုတ်ပါဘူးဒီဖြစ်စဉ်ကိုကြည်ကျင်းအားဖြင့်လက်ရှိအခြေအနေတွေအောက်မှာသတင်းတောက်တွေအနေနဲ့အစိုးရမကောင်းကြောင်ရေးလို့မရတော့ဘူးဆိုတာပေါ်လွင်နေပါတယ် понимаю что журналисты пишущие на политические темы у них နိုင်ငံရေးကြောင်ရေးတဲ့သတင်းတောက်တွေအနေနဲ့အဲ့ဒါတွေကလွဲလို့ပေါ့ကိုယ့်သဘောနဲ့ကိုယ်စဉ်းစားဖြတ်ချဖို့လုံမယ်ဆိုတာသဘောပေါက်တယ်နေပြီသတင်းပုတ်ရေးပြီးတော့သတင်းစာလည်းမပါဘူးဆိုရင်အဲ့ဒီသတင်းကအလကားပဲဖြစ်သွားမှာပါမက်ဒူဇာအွန်လိုင်းသတင်းစာဒိုးစယုတ်တန်ဌာနအက်ခိုအော်မော်စကိုတို့ဟာအစိုးရဒါမှမဟုတ်အစိုးရနဲ့နှိစပ်တဲ့အိုလီဂတ်တွေရဲ့ဓာတ်ရိုက်ထိန်းချုပ်မှုအောက်မှာမရှိတဲ့ရှာရှာပါပါသတင်းဌာနတွေပါသူတို့ရဲ့အလုပ်တွေဟာနှစ်အတန်ကြာကလေးကခက်ခဲလာခဲ့တာပါသမ္မတပူတင်ရဲ့လက်ရှိတက်တန်းအတွင်းသတင်းလုပ်ငန်းဟာပိုပြီးခက်ခဲရှုပ်ထွေးလာနေမှာပဲတစ်ခါတည်းမှာအနေရပိုရှိလာနေတယ်လို့လေ့လာသူတွေကသုံးသပ်ပြောဆိုနေကြပါတယ်ခင်ဗျာ